ကျွန်တော်တို့ဒီနေ့ပြေခတ်မဲ့တခြင်းကတော့ဘော်ဒါရီတောင်းဆိုထားတဲ့တခြင်းပဲဖြစ်ပါတယ်ဆိုတော့ဒီနေ့ဆုံးတခြင်းမှာပါတယ်ခေါ်လို့ရပါမယ်